잉글리즈가 본 투쿠가 Show me who your friends are and I will tell you who you are 소비 소타르 자가 투쿠 시바레 데베가 로 민의 땡애진뇌가 부두뢰레 소라 나고 뱌 나가 민벌로 루묘레 소라고 뼈뼈메루 메레 메곤 봉산묘 핏바레 빵 땡하 블라우 예지레 소라고 띠다세보 아메 봉산 소 자가 핏바레 ဒါလေတကယ်ကိုမန်နဲ့စကားဖြစ်ပါတယ်ကိုထိတွေ့ဆက်ဆံရတဲ့လူတွေအပေါ်နော်ကိုရဲ့အတွေ့အခေါ်ယုံကြည်မှုအယူအဆအပြုအမူဆုံးဖြတ်ချက်တွေအပေါ်ကိုအများကြီးလွှမ်းမိုးမှုရှိပါတယ်ချမ်းသာခြင်းနဲ့ဆိုရင်လည်းချမ်းသာခြင်းကိုအနောက်အဆက်ဖြစ်စေတဲ့လူတွေကိုရှောင်ပေးရမှာဖြစ်ပါတယ်အခုဒီဗီဒီယိုထဲမှာချမ်းသာခြင်းရင်ရှောင်ရမယ့်လူခဏမျိုးအကြောင်းကိုပြောပြပေးမှာဖြစ်ပါတယ် မင်္ဂလာပါကိုလိုက်မြန်မာကနေကြိုဆိုလိုက်ပါစေဒီ채널ကနေပြီးတော့မှာကြည့်ရှုနားဆင်တဲ့သူတွေအကျိုးရှိစေနိုင်မဲ့ဘဝပျော်ရွှင်မှုငွေကြေးအကြောင်းအရာတွေကိုလက်တွေ့ကြတဲ့ဘက်ကနေကြိုးစားတင်ဆက်ပေးသွားမှာမို့လို့ ချန်နယ်လေးကိုစပ်စကရိုင်းလုပ်ရသေးဘူးဆိုရင်စပ်စကရိုင်းလုပ်ပေးဖို့တောင်းဆိုပါရစေ။ဘေးနားကခေါင်းလောင်းလေးကိုနှိပ်ထားတဲ့ဆိုရင်လေဗီဒီယိုအစ်စ်တင်တဲ့အခါတိုင်းမှာသိရမှာပါ။အခုတော့ချမ်းသာခြင်းနဲ့လမ်းခရီးတစ်ချောင်းမှာရှောင်ရမဲ့လူခဏမျိုးအကြောင်းကိုစားလိုက်ကြရအောင်။နံပါတ်၁ငွေရရင်ပြီးရောမကောင်းတာမမှန်တာကိုလုပ်တဲ့သူ ဒီလိုလူတွေကငွေရရင်ပြီးရောဘာဖြစ်ဖြစ်လုပ်ဖို့ဝင်မလေးတဲ့သူတွေဖြစ်ပါတယ်။သူများကိုထိခိုက်ပါစေ၊နစ်နာနေပါစေ၊လုံးဝဂရုမစိုက်ပါဘူး။တရားဥပဒေနဲ့ညီတာမညီတာတရားတာမတရားတာလည်းအလေးမထားကြတယ်လို့လိန်နီညာနီလှဲ့ပြားနီတွေကိုလည်းမျိုးစုံတုံးတက်ကြပါတယ်။ဂရိတ္တဆာလည်းမတည်ဘူး၊ကျေးဇူးတရားလည်းမတည်တတ်ပါဘူး။အဆုံးသက်နောက်ဆုံးမှာသူလိုချင်တဲ့ရလက်က သူ့အတွက်သူငွေရဖို့တခုတည်းဖြစ်ပါတယ်ဒီလိုလူတွေကယုံကြည်လို့လည်းနည်းနည်းလေးမှမရတာကြောင့်မို့လို့ရှောင်ကိုရှောင်ပေးရမှာပါသူ့အတွက်သူဒါတည်တဲ့သူမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့တငယ်ချင်းအရင်ပဲဖြစ်နေပါစေထိုးကျွေးလိုက်ဖို့လှည့်ပြားလိန်ညာလိုက်ဖို့ဝင်လေးကြသူတွေမဟုတ်ပါဘူးဒီလိုဒီကိုကောင်းသမားတွေအစားယုံကြည်စိတ်ချရနိုင်တဲ့သူ ယူသားတဲ့သူနှုတ်နှစ်ဖက်ကောင်းကျိုးကိုကြည့်ပြီးမှလှုပ်တဲ့တဲ့သူတွေနဲ့ပေါင်းတင်းဆက်ဆံပေးရမှာဖြစ်ပါတယ်။ပေါင်းတင်းအပ်တဲ့မိတ်ဆွေတွေဆိုတာကတော့သူ့အကျိုးအမျက်ကိုရှာနေတဲ့အခါမှာသူတစ်ပါးကိုလည်းတန်ဖိုးရှိတာတစ်ခုခုပေးလိုတဲ့သူတွေဖြစ်ပါတယ်။နီးလန်းမှန်မှန်နဲ့ပေါ့နော်မိမိကောင်းကျိုးသူတစ်ပါးကောင်းကျိုးကိုဆောင်ရွက်ရင်ကြီးပွားချမ်းသာလာတဲ့သူတွေဆိုရင်သူ
dilo lu re ga paw no tu da ba atwet sin sa dat de lu re le phit da chaung mo lo tu ko dai a tong cha ga de nilan kaung ni ngwe sha de kha ma saung yin shaung yin ni ji bwa pu nilan ni a chan kaung ni ko le we mya pe dat ja ba de chana jin yin shaung sha ya me namat ne lu myo ga ro phyat lan ni ne myan myan chana me lo yong ji de du re be phit ba de dilo lu re ga ro လောက်စူးစမ်းခြင်းရဲ့တန်ဖိုးကိုမယုံကြည်ကြတဲ့သူတွေဖြစ်ပါတယ်။မြဲတမ်းဖြက်လန်းမဲ့ရှာနေပြီးတော့မှာပေါ့နော်ငွေရှာခြင်းတဲ့သူတွေဖြစ်ပါတယ်။အရှင်းဆုံးပြောရရင်တော့ငွေကိုယ်တာလိုချင်ပြီးတော့မှာအလောက်မလောက်ချင်တဲ့မစူးစမ်းခြင်းနဲ့အမတန်မှပြင်းရတဲ့သူတွေဖြစ်ပါတယ်။ဒီလိုလူတွေကိုရှောင်ရှားတဲ့နဲ့အကြောင်းကတော့အနည်းနဲ့အမြန်ဆိုသလိုပေါ့နော်ဒီလူတွေကအလောက်တန်ဖိုးမထားပြင
လူတွေကိုလိညာလဲ့ဖျားပြီးတော့မှအကောက်ကြံလိုက်တာကသူတို့အတွက်ဘာမှသိပင်ပန်းစရာမလိုပဲနဲ့ငွေလွယ်လွယ်ရနိုင်တယ်လို့သိလိုက်တာနဲ့ပြင်းလာကြောင်းမလို့အလွယ်လမ်းပဲလိုက်ပါလိမ့်မယ်ဒီလိုဖြက်လန်းလိုက်တတ်တဲ့သူတွေအစားတေချာလေ့လာစီးပွားဖြစ်အောင်လုပ်တတ်တဲ့သူတွေကိုချဉ်ကပ်ပေါင်းသိမ်းရမှာဖြစ်ပါတယ်စိတ်ရှိရှိနဲ့လေ့လာပြီး ရင်းနှီးမြှုပ်နှံတဲ့သူတွေဟာအလုပ်ကိုကြိုးကြိုးဆဆလုပ်ဖို့တခုတည်းတည်းမကပဲနဲ့စမတ်ကြကြနီးမှန်လမ်းပဲလုပ်ဖို့ကိုလည်းသင်ပေးနိုင်ပါတယ်
ဘဝမှာရှိတဲ့အချိန်အင်အားအာရုံစူးစိုက်မှုငွေအပေါင်းတင်းစားတဲ့ပေါ့နော်အရင်အမြင့်တွေကိုအကောင်းဆုံးနီးလန်းအမှန်ဆုံးနဲ့ဘလို့အကျိုးရှိအောင်အဖြစ်နိုင်ဆုံးလုပ်ဖို့ဆိုပြီးတော့မှစီမံနိုင်ကြတဲ့လူတွေဖြစ်ပြီးတော့မှချမ်းသာကြွယ်ဝမှုကိုစတိုးအောင်လုပ်နိုင်သူတွေလည်းဖြစ်ပါတယ်ဒီလိုနိမ့်မှန်လက်မှန်နဲ့စူးစမ်းတတ်တဲ့လူတွေစီကနေအနာဂတ်ငွေကြေးဘဝအတွက်အစီအစဉ်ဘလို့ဆွဲရမလဲဆိုတာတွေကိုသင်ယူနိုင်ပါတယ်။နောက်ပြီးတော့တဆင့်ချင်းဒီဇိုင်းမမက်လဲလှုပ်တတ်တဲ့အကျင့်တွေအတူယူနိုင်တယ်လို့စမတ်ကြကြနဲ့အလုပ်ကိုဘလို့ပိုဖြစ်အောင်လုပ်ရမလဲဆိုတာတွေကိုလည်းလေ့လာနိုင်ပါတယ်။နံပါတ်3ရှောင်ရှားပေးရမယ့်လူတွေကတော့ယိုလိုအတုံးအဖြုံသမားများဖြစ်ပါတယ်။ YOLO ယိုလိုYou only live once ဆိုတဲ့ပေါ့နော်မင်းဟာတစ်ချိန်သာအသက်ရှင်နေထိုင်နေဆိုတဲ့စကားကိုလွဲမားတဲ့နေရာမှာသုံးပြတော့မှာပေါ့နော်ငွေဖြုံးနေသူတွေဖြစ်ပါတယ်အခုအချိန်မှာပျော်ပျော်နေဖို့တစ်ခုကိုပဲအရေးကြီးတယ်လို့ခံယူထားတဲ့သူတွေဖြစ်ပါတယ်ဘယ်အချိန်သေးတော့မှမသိဘူးသေသွားရင်မသုံးလိုက်မဖြုံးလိုက်ရပဲငွေတွေရှိတာအလကားပဲလို့ခံယူထားကြပါတယ်တကယ်တော့သူတို့ရဲ့ဒီအယူအဆနဲ့လောက်ရတွေကအစွန်းရောက်နေပြီးတော့နောင်လာမဲ့နှစ်တွေမှာစိုးကျိုးတွေဖြစ်မယ်ဆိုတဲ့အချက်ကိုတေချာလက်ခံဖို့ဉာဏ်ပညာမရှိတာစဉ်းစားတွေးခေါ်ခြင်းမရှိတာပဲဖြစ်ပါတယ်ဒီလိုလူတွေမိတ်ဆွေတွေရှိတယ်ဆိုရင်သူတို့နဲ့ပေါင်းမိတာကတကယ်တော့အနည်းများတယ်လို့တောင်ဆိုနိုင်ပါတယ်သူတို့ကတင့်ကိုပါတင့်မှာရှိတဲ့ငွေတွေသုံးဖြုံးပစ်လိုက်ဖို့ဆွဲဆောင်နိုင်ကြသူလုံနိုင်ကြသူတွေဖြစ်လို့ပါဒီနေ့ကိုပြောအောင်နေတာကကောင်းတဲ့အလုပ်ဖြစ်ပါတယ်။ဒါပေမဲ့မနှက်ဖြန်မှာဒုက္ခရောက်ရမယ်ဆိုရင်တော့မတန်ပါဘူး။ဒီလိုယိုလိုသမားတွေအစားငွေကိုတေချာစီမံစုဆောင်တတ်သူတွေကိုရွေးချယ်ပေါင်းတင်အပ်ပါတယ်။စမတ်ကြတဲ့ပေါ့နော်ငွေလဲစုဆောင်တတ်တဲ့သူတွေဟာအနာဂတ်ကိုလည်းမထိခိုက်စေဘဲနဲ့ဒီနေ့မှလည်းပြောအောင်နေတတ်တဲ့သူတွေဖြစ်ပါတယ်။ဒီလိုလူတွေကနေစီကမှအတုံးလားအဖြုံးလားဆိုတာကိုတေချာနားလည်အောင်သင်ယူနိုင်မှာဖြစ်ပြီးတော့အလွန်တရာကက်စီနေပြီးတော့မှပေါ့နော်ဟိုလက်ရှိမှာချွေတာနေစရာမလိုဘဲနဲ့တုံးတင်တာတွေလည်းတုံးပြီးတော့မှနောက်မှလည်းငွေကြေးဘဝတိုးတက်တဲ့နည်းတွေကိုလေ့လာနိုင်မှာဖြစ်ပါတယ်ငွေကိုဘတ်ဂျက်ကိုတေချာရေးဆွဲတတ်တာတွေကိုလည်းလေ့လာနိုင်ပြီးအနာဂတ်မှာဘလောက်ကြာတဲ့အခါမှာဘလို့တွေတိုးတက်အောင်လုပ်မယ်ဆိုတဲ့အစီအမံတွေလည်းထမတ်တာမျိုးတွေကိုလောက်တက်သွားမှာဖြစ်ပါတယ်။တေချာစီမံပြီးတော့မှဘတ်ဂျက်ရေးဆွဲပြီးတဲ့အခါမှာတော့ဘတ်ဂျက်အတိုင်းပေါ့နော်တတ်မှတ်ထားတဲ့သုံးဖို့ငွေပမာဏတစ်ခုကိုလည်းတတ်မှတ်တက်လာမှာဖြစ်ပြီးတော့မှအဲ့ဒီပမာဏတွေကနေတော့ဘလို့သုံးကျင်တယ်လို့သုံးနိုင်ပါတယ်။အဲ့တော့ချမ်းသာမဲ့ခီးလက်မှာနောက်ထပ်ရှောင်ရှားတဲ့လူတစ်မျိုးကတော့အမြဲတမ်းစိတ်သက်ကြစေတတ်တဲ့မကောင်းမြင်သမားတွေပဲဖြစ်ပါတယ်မကောင်းမြင်သမားတွေလို့ဆိုတဲ့အတိုင်းပေါ့နော်သူတို့ဟာမကောင်းတာတစ်ခုခုဖြစ်တော့မယ်လို့အချင်းနေတော်တော်များများမှာယုံတတ်တဲ့သူတွေဖြစ်ပါတယ်နောက်ပြီးသူ့ဘဝကခက်ခဲကြမ်းတမ်းနေတယ်သူများတွေလို့ကံမကောင်းဘူးသူများတွေလို့အခွင့်အရေးမရဘူးလို့ထင်နေတတ်ကြပြီးတော့မှအဲ့လိုအကြောင်းတွေကိုလည်းတင့်ကိုတွေ့တိုင်းပြောနေတတ်ပါတယ်အတိုင်တော်ထူတယ်စင်ကြီးစင်လက်များပြီးတော့မှညီးသွားနေတတ်တဲ့သူတွေဖြစ်ပါတယ်ငွေနဲ့ပတ်သက်တဲ့ဆိုရင်လည်းဟိုဖြစ်အောင်လုပ်မယ်ဖြစ်အောင်ရှာမယ်သူတက်အောင်လုပ်မယ်ဆိုတာထက်ကိုသူတို့မှာမရှိဘူးမသိဘူးခက်ခဲတယ်ဆိုတာမျိုးတွေပဲကြားရမှာဖြစ်ပါတယ်ဒါကြောင့်ငွေနဲ့ပတ်သက်ရင်သူတက်ဖို့သူတို့စီကဘာမှတော့သင်ယူစရာရှိမှာမဟုတ်ပါဘူးဒီလိုမကောင်းမြင်သမားတွေအစားပေါ့နော်အမှန်တကယ်အကောင်းမြင်စိတ်များတတ်တဲ့သူတွေနဲ့ပေါင်းသင်းပေးရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အကောင်းမြင်သမားတွေဟာဘဝဆိုတာခက်ခဲကြမ်းတမ်းနေဆိုတာကိုသိနေပေမဲ့ပေါ့နော်အလုပ်စူးစမ်းလိုက်မယ်နေ့စနစ်ကောင်းတွေကိုရှာဖွေပြီးအသုံးချလိုက်မယ်ဆိုရင်ပိုကောင်းတဲ့ဘဝနဲ့ပေါ့နော်ပိုအဆင်ပြေတဲ့ဘဝတွေကိုတည်ဆောက်နိုင်တယ်လို့ယုံကြည်လို့ဖြစ်ပါတယ်။အကောင်းမြင်တတ်တဲ့လူတွေစီကနေဆိုရင်အခွင့်အရေးကောင်းတွေကိုဘလို့ယူရမလဲဆိုတာကိုသင်ယူနိုင်ပါတယ်။နောက်ပြီးကြဆုံခြင်းတွေကြုံရတဲ့အခါမှာလည်းလက်ခံတတ်တဲ့စိတ်ကိုလေးလာအတူယူနိုင်ပြီးတော့မှတည်ငြိမ်အောင်နေတတ်တဲ့သူဖြစ်လာဖို့ကိုလည်းတူယူလို့ရနိုင်ပါပါ။
နောက် နံပါတ် 5 ချမ်းသာဖို့အတွက်ရှောင်ရှားရမယ့်လူအမျိုးအစားကတော့စွန့်စားရမှာကြောက်တဲ့သူဖြစ်ပါတယ်။ဒီလိုလူမျိုးကသူတို့အတွက်ပေါ့နော်တိတ်ပင်ပင်ပန်းပန်းရုန်းကန်နေစရာမလိုပဲနဲ့နေလို့ရတဲ့အနေအထားတွေမှာပဲနေကြသူတွေဖြစ်ပါတယ်။ဒါကို comfort zone လို့လည်းခေါ်ပါတယ်။အခွင့်အရေးကောင်းတစ်ခုရလာတဲ့ဆိုရင်တော့မှပေါ့နော်တကယ်လို့အဲ့အခွင့်အရေးဟာရလက်ကြီးကြီးမားမားရှိနေပါစေပေါ့ ကြော်ဖြဲရမယ့်အခက်အခဲတွေရှိမယ်များမယ်နောက်ပြီးတော့မှဘာတွေဖြစ်ရမလဲမန်းဆိုက်ရတာခက်နေတယ်ဆိုရင်သူတို့ဟာလွယ်လွယ်ပဲလက်လွတ်တက်ကြသူတွေဖြစ်ပါတယ်ဒီလိုလူတွေနဲ့မပေါင်းတင်တာကတော့သူတို့လိုပဲဘဝကိုပေါ့နော်အသာလေးလိုက်မျောပြီးတော့မှရည်ရွယ်ချက်ကြီးကြီးမားမားမရှိပဲနဲ့နေတဲ့ပုံစံလိုမျိုးဖြစ်လာနိုင်လို့ဖြစ်ပါတယ်ညီငွေစရာဘဝနဲ့လူဖြစ်လာနိုင်ပြီးတော့မှ ရယူနိုင်တဲ့အခွင့်အလမ်းကောင်းတွေကိုယ့်ရဲ့ရှေ့မှာရောက်နေရင်တောင်မှမြင်တတ်တော့မှာမဟုတ်ပါဘူးဒီလိုစွန့်စားရမှာကြောက်တဲ့သူတွေအစားပေါ့နော်စွန့်လဲစွန့်စားရဲပြီးတော့မှအသိဉာဏ်လဲရှိတဲ့သူတွေကိုချဉ်းကပ်ရမှာဖြစ်ပါတယ်အသိဉာဏ်လဲရှိတတ်သိလဲရှိတဲ့သူတွေဟာအခက်ခဲနဲ့ဆုံးရှုံးမှုတချို့ကအောင်မြင်နိုင်ဖို့နင်းဖြတ်ရတဲ့လေကထစ်တွေပဲဖြစ်တယ်ဆိုတာကိုနားလည်သိမြင်ကြပါ
ိုတင်ပေးနိုင်မှာဖြစ်ပါတယ်။တင်အရင်ကပေါ့နော်လုံနိုင်တယ်လို့မထင်ထားတဲ့အစွမ်းတွေပေါ့နော်တင်မှာရှိနေတယ်လုံနိုင်တယ်ဆိုတာတွေကိုတင်ကိုယ်တိုင်ရှာဖွေတွေးရှိစေနိုင်ပါတယ်။အတိမရှိခြင်းနဲ့လက်တွေ့မလုံဆောင်ခြင်းကတာအကြီးမားဆုံးဆုံးရှုံးဖို့စွန့်စားလိုက်ခြင်းပဲဖြစ်ပါတယ်။နံပါတ်ချမ်းသာခြင်းလန်ခီးမှာရှောင်ရှားတဲ့လူမျိုးကတော့စိတ်ကူးနဲ့အချိန်ကုန်နေတဲ့သူဖြစ်ပါတယ်။သူကတော့ပေါ့နော်စိတ်ကူးထဲမှာလေထဲမှာအိမ်ဆောက်တဲ့ဘဝကိုပေါ့နော်အကောင်းဆုံးအမျိုးမျိုးဖြစ်ချင်နေပေါ့နော်။ဒါပေမဲ့ဘာမှတော့မလုပ်ဘူးပေါ့။မေမေရရမလုပ်ဘဲနေတဲ့သူတွေဖြစ်တယ်ပေါ့။ဖြစ်ချင်တာတွေကတော့အများကြီးရှိပြီးတော့တနေ့နေ့တော့ဖြစ်လာမှာပဲဆိုပြီးတော့မှထိပောက်ချင်တဲ့သူတွေမှာရှိတဲ့စိတ်လိုမျိုးပေါ့နော်။နေကြသူတွေဖြစ်ပါတယ်ထိုင်ဆောင်ပြီးနေကြသူတွေဖြစ်ပါတယ်ဘာမှမလုပ်ဘဲနဲ့ဒီတိုင်းပဲထိုင်ဆောင်နေတဲ့အတွက်ကြောင့်မလို့သူတို့ဖြစ်ချင်တဲ့အဲ့ဒီတနေ့နေ့ကလည်းဘယ်တော့မှရောက်လာမှာမဟုတ်ပါဘူးဒီလိုလူတွေနဲ့ပေါ့နော်စကားပြောကြည့်ရင်တော့မျိုးမျိုးရောစိတ်ကူးအိမ်မက်တွေအချောင်းကိုလိလာမိနိုင်ပါတယ်ဒါပေမဲ့ဒီလိုလူတွေကနေချင်တာကနန်းတော်ပေါ်မှာလက်တွေ့အဖြစ်တော့တဲအိမ်တစ်လုံးတောင်မှမဆောက်နိုင်တဲ့သူတွေလို့ဖြစ်တာကြောင့်မို့လို့သူတို့စီကဘာမှလက်တွေ့အောင်မြင်ဖို့အတူယူစရာတခုမှရှိမှာမဟုတ်ပါဘူးဒီလိုလေထဲတိုက်အိမ်ဆောက်တတ်တဲ့သူတွေအစားကိုယ့်ရဲ့စိတ်ကူးအိမ်မက်ကိုလက်တွေ့အကောင့်အထည်ဖော်တတ်သူတွေနဲ့ဝန်းရံထားရမှာဖြစ်ပါတယ်လက်တွေ့ပေါ့နော်အိမ်မက်တွေကိုအကောင့်အထည်ဖော်နိုင်တဲ့သူတွေကတော့ထူးခြားတဲ့စိတ်ကူးတွေအိမ်မက်တွေရည်မှန်းချက်တွေရှိတယ်လို့မျိုးပဲအဲ့ဓာတွေကိုလည်းလက်တွေ့အကောင့်ထဲဖော်ဖို့ဘယ်လိုစူးစမ်းရမလဲတည်သူတွေဖြစ်ပါတယ်ဒီလိုလူတွေစီကနေကမှစိတ်ကူးအိမ်မက်တွေကိုစိတ်ကူးတသက်မဟုတ်ပဲပန်းတိုင်တွေအဖြစ်လက်တွေ့ဘယ်လိုပြောင်းရမလဲဆိုတာကိုသင်ယူနိုင်မှာဖြစ်ပါတယ်နံပါတ်9ရှောင်ရှားတဲ့လူကတော့ပြာများတတ်တဲ့သူဖြစ်ပါတယ်ဒီလိုလူတွေကပေါ့နော်ခုနကဖော်ပြခဲ့တဲ့စိတ်ကူးနဲ့အချိန်ကုန်နေတတ်တဲ့လူတွေထက်တော့သစင်တာတယ်ပေါ့ဒါပေမဲ့သူတို့ကစိတ်ကူးတွေကအလွန်များနေတယ်အမျိုးမျိုးရှိတယ်ပေါ့နော်နောက်ပြီးတော့အဲ့စိတ်ကူးအမျိုးမျိုးရှိတဲ့အတိုင်းအလုတ်တွေကိုလည်းပြားများပြီးတော့မှရှောင်လွန်နေတဲ့လူတွေဖြစ်ပါတယ်လက်တွေ့လှုပ်ဆောင်တဲ့အတွက်ကတော့ဟိုကောင်းတယ်လို့ဆိုနိုင်ပေမဲ့ပေါ့နော်အလုတ်တစ်ခုထဲမှာအာယုံမဆိုင်ပဲနဲ့အာယုံများနေတဲ့အတွက်ကြောင့်မို့လို့အလုတ်တစ်ခုပေါ်မှာထားတဲ့အာယုံစူးစိုက်မှုကနည်းသွားပြီးတော့မှအလုံးမပြင်းမြောက်ပဲနဲ့လက်လျှော့လိုက်သက်စီပါတယ်ဒီနေ့မှဖြစ်ချင်တဲ့ပန်းနိုင်ကတမျိုးပေါ့နောက်တစ်ပတ်နောက်တစ်လကြာတဲ့အခါကျတော့နောက်ပန်းနိုင်တမျိုးပြောင်းသွားပါလိမ့်မယ်တနည်းလောက်လဲကြာရောတကယ်လဲဘာမှလဲမဖြစ်ခဲ့ပဲနဲ့ပေါ့နော်အလုံးရှုပ်ခဲ့သည်မနဲ့မတန်နဲ့တို့လိုတန်လန်းလုပ်ငန်းတွေမပြီးသေးတဲ့ပန်းနိုင်တွေကိုတာသူ့အတွက်ကြံနေတာတွေ့ရမှာပါဒီလိုဗျာများတတ်တဲ့သူတွေအစားပေါ့နော်အလုတ်တစ်ခုကိုပဲအာယုံတေချာစိုက်ပြီးလှုပ်တဲ့သူတွေနဲ့မိတ်ဆွေဖွဲ့တင်ပါတယ်ပန်းနိုင်ချမှတ်ပြီးပန်းနိုင်ကိုရောက်တဲ့အထိအာယုံစိုက်လှုပ်ဆောင်နိုင်တဲ့သူတွေက
တက်မှတ်ထားတဲ့ပန်းနိုင်ကိုမလွဲစေဘဲနဲ့စိတ်အားသက်ကြွနေနိုင်သူတွေလည်းဖြစ်ပါတယ်။ဒီလိုအာယုံဆိုင်သက်တဲ့လူတွေစီကနေစီကံရှိခြင်းအာယုံမလွဲခြင်းတွေရဲ့အရေးကြီးပုံတွေကိုသင်ယူနိုင်ပါတယ်။အာယုံတေချာဆိုင်ပြီးလှုပ်သက်သူတွေကငွေကြေးချမ်းသာလာဖို့အတွက်ဘဝတစ်လျှောက်မှာပေါင်းတင်တဲ့အပေါင်းအသင်းမိတ်ဆွေများပဲဖြစ်ပါတယ်။အခုပြောပြပေးခဲ့တာကတော့ချမ်းသာခြင်းနဲ့ဆိုရင်ရှောင်ရှားရမယ့်လူအမျိုးအစား5မျိုးပဲဖြစ်ပါတယ်။အဲ့လိုရှောင်ရမယ့်လူတွေအစားထိုးပြီးတော့မှချင်းကပ်ပေါင်းတင်တဲ့လူတွေကိုလည်းအနည်းငယ်ပြောပြပေးခဲ့တာဖြစ်ပါတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ပျော်ရွှင်တဲ့နေ့ကလေးဖြစ်ပါစေ။နောက်မှတင်ဆက်ပေးအောင်မယ့်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့။